စွမ်းတော်ပြိုမင်္ဂလာပါဓမ္မမိတ်ဆွေတို့ခင်ဗျာဒီတနေ့ကျွန်တော်တင်ဆက်ပေးမှာကတော့ခါတိုင်းလိုမျိုးဗုဒ္ဓဝင်ဇလံတစ်ခုမဟုတ်ဘဲနဲ့ယဟန်တန်ဃာတွေဆုံးခံရတဲ့အကြောင်းအရင်းဆုံးခံထွက်တဲ့အကြောင်းအရင်းနဲ့ကျွန်တော်တို့တရားဓမ္မတွေကလည်းစွန်းလောင်းလှူတဲ့အကြောင်းအရာတွေကိုဆွေးနွေးတင်ပြပေးသွားမှာဖြစ်ပါတယ်အဲ့ဒီအကြောင်းအရာကိုမပြောခင်မှာကျွန်တော်တို့မြတ်စွာဘုရားရှင်ရဲ့ဘဝဖြစ်စဉ်တွေကအလွန်ကိုထင်ရှားလာတဲ့အဖြစ်အပျက်လေးတစ်ခုနဲ့စတင်ပါရစေမြတ်စွာဘုရားရှင်ကတပည့်ညုဒဉာဏ်တော်ရှင်ဘုရားအဖြစ်ကိုရောက်ပြီးတဲ့နောက်မိမိရဲ့မွေးရမြေကပိလဝိတ်ပြည်ကြီးစီကိုပထမဦးဆုံးအကြိမ်အဖြစ်ပြန်လဲကြောက်ရောက်တော်မူတဲ့အချိန်ကာလတစ်ခုပေါ့အဲဒီကပိလဝိတ်ပြည်ကိုရောက်လို့နောက်တနေ့မိုးလင်းတဲ့အခါမှာနန်းတော်ကနေပြီးစွန်းစားပင့်မဲ့သူမရှိတာကြောင့်မြတ်စွာဘုရားရှင်ကတန်ဃာတော်တွေနဲ့အတူတပိတ်ကိုပိုက်ပြီးအဲ့ဒီကပိလဝိတ်ပြည်ကြီးရဲ့လမ်းမတွေပေါ်မှာစွန့်ခံကြွတော်မူခဲ့ပါတယ်ကိုယ့်ရဲ့သားတော်ကိုမျက်နှိုးရတဲ့မင်းသားကကိုယ့်ရဲ့တိုင်းပြည်လမ်းမတွေရဲ့အပေါ်မှာလှည့်လည်ပြီးတော့တောင်းရန်စားတောင်းနေတယ်ဆိုတဲ့သတင်းကိုကြားတော့ခမည်းတော်သူတော်ဒနမင်းကြီးကလည်းအတော်လေးကိုအရှက်ရပြီးတော့ဒေါသတွေထွက်သွားခဲ့ပါတယ်အဲ့ဒါနဲ့ဘုရားရှင်စီကိုအပြေးသွားပြီးတော့ဒါတော့တာဂီဝင်မင်းမျိုးမင်းတွေဆိုတာကတောင်းရန်စားတောက်ယူထုံးစံမရှိပါဘူးခမည်းတော်ကိုဘာကြောင့်အဲ့ဒီလိုမျိုးအရှက်ခွဲရတာလဲဆိုပြီးမေးမြန်းတားဆီးတာပေါ့အဲ့ဒီခါမှာမြတ်စွာဘုရားကမင်းကြီးမင်းမျိုးမင်းတွေခတ္တိယဝန်သားဆိုတာကမင်းကြီးရဲ့အမျိုးအနွယ်ပါငါဘုရားရဲ့အမျိုးအနွယ်ကတော့ဘုရားရှင်တို့ရဲ့အမျိုးအနွယ်ဗုဒ္ဓဝန်သားသာဖြစ်ပါတယ်ရှေးရှေးသောဘုရားရှင်တိုင်းကဆုံးခံပြီးတော့သာအတမွေးတော်မူကြပါတယ်ဆိုပြီးအေဂျင့်တည်ငြိမ်စွာနဲ့ပြန်လည်ပြီးတော့မိန်ကွန်းတုံ့ပြန်ခဲ့ပါတယ်အဲ့ဒီစကားကိုကြားတော့မှမင်းကြီးလည်းသဘောပေါက်သွားပြီးလမ်းမပေါ်မှာပဲတရားနာရင်းနဲ့သောတပန်တည်သွားခဲ့ပါတယ်အဲ့ဒီအဖြစ်ပြက်ကလေးကိုကြည့်ရင်ဆုံးခံခြင်းဆိုတာကဆင်းရဲလို့စားစရာမရှိလို့သူများစီမှာတောင်းရန်စားတော့ရတဲ့အောက်ကြောင်နောက်ကျအလုံးမဟုတ်ဘဲနဲ့ဖះရှင်အဆက်ဆက်ကျင့်သုံးခဲ့တဲ့အလွန်ကိုမုံမြတ်လှတဲ့အသက်မူအန်းကြောင့်မှုတစ်ခုဆိုတာကိုတွေ့ရမှာပါဒါဆိုရင်ယဟန်တန်ဃာတော်တွေကဘာကြောင့်ဆုံးခံထွက်ကြတယ်လဲဆိုတဲ့အဓိကအကြောင်းရင်းတွေကိုကျွန်တော်ဆက်ပြီးတော့ပြောပြပါရစေတော့ပထမအချက်ကတော့မာနကိုပယ်ဖျောက်ဖို့ပါပဲလူဆိုတာကကို့မှာယာဓုဥစ္စာအရှိန်အဝါတစ်ခုခုရှိလာတယ်ဆိုရင်မာနတက်လာတတ်ကြတာပါဒါပေမဲ့ယဟန်ဘဝကိုဝင်ရောက်လာပြီးဆိုတာနဲ့ကိုကဘလို့ပဲချမ်းသာတဲ့မြင့်မြတ်တဲ့မျိုးရိုးကနေပြီးတော့လာခဲ့ပါစေလက်ထက်မှာတပိတ်တလုံးပိုက်ပြီးတော့သူတစ်ပါးပေးကမ်းလှူဒန်းတဲ့စွန်းကိုသာခေါင်းငုံပြီးတော့ရောင်ရဲစွာစားတော့ပါမယ်ဆိုတဲ့စိတ်ဓာတ်ကိုမွေးမြူလိုက်ရတာပါဒါကငါဆိုတဲ့အတ္တမာနကိုအကောင်းဆုံးရိုက်ချိုးပစ်လိုက်တဲ့ကျင့်စဉ်တစ်ခုဆိုရင်လည်းမမှားပါဘူးဒုတိယတစ်ချက်ကတော့အပြစ်ကင်းတဲ့အတ္တမွေးအကြောင်းချင်းဖြစ်လို့ပါပဲသူတစ်ပါးကိုလိန်နဲ့လှည့်ပြားတာအတင်းအဓမ္မတောင်းယူတာမျက်နှာချိုသွေးပြီးရယူတာမျိုးတွေမဟုတ်ဘဲနဲ့လမ်းမပေါ်မှာမျက်လွှာလေးချငြိမ်ငြိမ်သက်သက်လေးရက်ပြီးတကာမတွေကတရားတရားရှိလို့လောင်းလှူတာကိုအတန်မထွက်ဖဲနဲ့လက်ခံယူတာမျိုးဖြစ်တဲ့အတွက်အလွန်ကိုဖြူစင်တဲ့အတ္တမွေးအကြောင်းမှုတမအာဇီဝအတ္တမွေးအကြောင်းမှုတစ်ခုဖြစ်လို့ပါပဲတတိယတစ်ချက်အနေနဲ့ကတော့တရားမတွေကိုကုသိုလ်ရစေခြင်းလို့ပါပဲယဟန်တန်ဃာတွေဆုံးခံကြတယ်ဆိုတာကကိုယ့်ရဲ့ဝမ်းရည်တစ်ခုတည်းအတွက်တသက်မဟုတ်ပါဘူးအချိန်မရလို့ကြောင်းကံဖျားတွေစီကိုမတော်နိုင်တဲ့အင်ရှင်တရားမတွေအနေနဲ့ကိုယ့်ရဲ့အင်ရှိမှတင်အလွယ်တကူကုသိုလ်ကောင်းမှုပြုနိုင်အောင်တန်တရားအတွက်ရိတ်ခါထုတ်ပိုးနိုင်အောင်ဆိုပြီးလေသမားကလေယာမြေကိုယူဆောင်လာပေးတယ်လို့မျိုးအလှခံပုံကိုယ်တွေကအလှရှင်တွေရှေ့ကိုအရောက်သွားပြီးတော့ကုသိုလ်ဖြစ်အောင်ဖန်တီးပေးတာပဲဖြစ်ပါတယ်အဲ့ဒါအပြင်ဆုံးခံကြွတဲ့အခါမှာလဲမြတ်စွာဘုရားရှင်ကိုယ်တိုင်ချမှတ်ထားတဲ့အလွန်ကိုတည်သက်လှပပြီးတော့စနစ်ကြတဲ့စီကံလေးတွေကျင့်ဝတ်လေးတွေကလည်းရှိနေပါသေးတယ်ခင်ဗျာအဲ့ဒီအထဲကမှအရေးကြီးတဲ့အချက်လေးတွေကိုပဲကျွန်တော်ဆက်ပြီးတော့မျှဝေပေးခြင်းပါတယ်ပထမတစ်ချက်ကတော့အိမ်စဉ်အတိုင်းဆုံးခံကြွခြင်းတပ္ပဒါနစာရိကာဆိုတဲ့ကျင့်ဝတ်ပါပဲယဟန်တော်တွေကဆုံးခံကြွတဲ့အခါမှာဟင်းကောင်းအမြက်ကလေးတွေလောင်းလှူတတ်တဲ့ချမ်းသာတဲ့အိမ်ကြီးတွေကိုသာရွေးချယ်ပြီးတော့ဆုံးခံတာမျိုးဆင်းရဲတဲ့တဲအိမ်လေးတွေကို
ကြော်သွားတာမျိုးလုံးဝမပြုတ်လို့ရပါဘူးမိမိရောက်ရှိနေတဲ့လမ်းကစပြီးဆင်းရဲချမ်းသာမရွေးဘဲနဲ့အိမ်စဉ်အတိုင်းအစဉ်လိုက်ရက်ပြီးတော့တန်းတူညီမျှမေတ္တာထားပြီးတော့ဆုံးခံကြော့ရတာပဲဖြစ်ပါတယ်အိမ်တအိမ်ရဲ့အရှိမအကြာကြီးရက်နေတာမျိုးလည်းမလုပ်ရသလိုအလှအရှင်မလာခင်ချက်ချင်းထွက်သွားတာမျိုးလည်းမလုပ်ရဘဲနဲ့တင်တင်မျှတတဲ့အချိန်ကလေးမှရက်ပြီးမှနောက်တအိမ်ကိုအစဉ်လိုက်ကြော့ရတာပါဒါကခေါင်းပါတဲ့အကျင့်ဖြစ်တဲ့ဒူတင်ကျင့်စဉ်73ပါးတဲ့ကကျင့်စဉ်တစ်ခုလည်းဖြစ်ပါတယ်ခင်ဗျာလူဒန်းစားခွဲခြားမှုမရှိဘဲအားလုံးကိုတန်းတူကုသိုလ်ပေးခြင်းနဲ့တန်ဃာတော်တွေရဲ့မေတ္တာသဘောတရားလေးဆိုရင်လည်းမမှားပါဘူးနောက်ထပ်ကျွန်တော်သဘောအကျဆုံးနဲ့အလွန်ကြီးညိုစရာကောင်းတဲ့အဆုံးအမလေးတစ်ခုကတော့ပြားကောင်ကဲ့သို့ကျင့်သုံးခြင်းဆိုတဲ့အချက်ကလေးပါပဲအဲ့ဒီအချက်ကိုဓမ္မပဒဒေသနာတော်ရဲ့ပုပ္ပဝိကာရ49မှာမြတ်စွာဘုရားရှင်ကအလွန်လှပတဲ့ဥပမာလေးတစ်ခုနဲ့ဟောကြားထားခဲ့ပါတယ်မြတ်စွာဘုရားရှင်ကပန်းပွင့်ရဲ့အစင်းအနှံ့ကိုမပြတ်စေပဲဝိရီကိုသာစုပ်ယူပြန်တန်းသွားတဲ့ပြားကောင်လေးတွေလိုမျိုးပဲယဟန်ဆိုတာကရွာအတွင်းမှာဆုံးကန်လှည့်လည်ရမယ်ဆိုပြီးတော့မိန့်တော်မူခဲ့ပါတယ်အဲ့ဒီအတိတ်ဘယ်ကတော့ယဟန်တန်ဃာတွေအနေနဲ့ဆုံးကန်ကြွတဲ့အခါလောင်းလူမဲ့ဒါယကာဒါယိကာမတွေရဲ့တရားတရားကိုလည်းမထိခိုက်စေရဘူးသူတို့ရဲ့ပစ္စည်းဥစ္စာတွေကိုလည်းမပင်ပန်းမလျော်ပါစေရဘူးဆိုတဲ့သဘောမျိုးပါပဲကိုလှူရလို့တကာမတွေစီးပွားရေးထိခိုက်သွားတာမျိုးဝင်တော့ဝင်ဖို့ဖြစ်သွားတာမျိုးအဲ့ဒီလိုမျိုးတွေမရှိစေဘဲနဲ့တကာမတွေလောင်းလှူနိုင်တဲ့လောက်လေးကိုပဲအလွန်အကျုံမမျှော်လင့်ဘဲနဲ့ရောင်ရဲလွယ်တဲ့စိတ်နဲ့အသက်မွေးရမယ်ဆိုတဲ့အလွန်တိမ်မွေ့တဲ့ကျင့်ဝတ်တစ်ခုပဲဖြစ်ပါတယ်ခင်ဗျာအဲ့ဒီအချက်လေးတွေကိုကြည့်လိုက်ရင်မြတ်စွာဘုရားရှင်ကယဟန်တန်ဃာတွေကိုလောဘနေပါစေဖို့ရောင်ရဲလွယ်စေဖို့တင်ကြားပေးခဲ့တယ်လို့တစ်ဖက်ကလည်းလူသားတွေဖြစ်တဲ့ဒါယကာဒါယိကာမတွေအပေါ်မှာငဲ့ညာထောက်ထားပြီးတော့ဝင်တော့ဝင်ဖို့မဖြစ်စေဖို့ဘလောက်တောင်မှအလေးထားစဉ်းစားပေးခဲ့တယ်လဲဆိုတာကိုတွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာအဲဒီလိုမျိုးမြတ်စွာဘုရားရှင်ရဲ့ဒေသလှပတဲ့ဝီနီးကျင့်ဝတ်တွေနဲ့အညီယဟန်တန်ဃာတော်တွေကစွန်ကန်ကြွနေပြီဆိုတော့ကျွန်တော်တို့ဒကာမတွေဘက်ကရောဘာကြောင့်စွန်လောင်းလှူတင်တယ်လဲဆိုတာကိုကျွန်တော်ဆက်ပြီးတော့ပြောပြခြင်းပါသေးတယ်ကျွန်တော်တို့အရက်ထဲမှာအမြဲတမ်းကြားဘူးနေကြစကားလေးတစ်ခွန်းကလည်းရှိနေခဲ့ပါတယ်အဲ့ဒါကတော့တိန်တပတ်စွန်းဆိုတဲ့စကားပါပဲတချို့ကတိန်တပတ်စွန်းလောင်းရတာကတိတ်ကိုအကျိုးကြီးတယ်ဆိုပြီးတော့ပြောကြပါတယ်တကယ်တော့တိန်တပတ်စွန်းဆိုတာကစာပေအသုံးနှုန်းတော့မဟုတ်ပါဘူးခင်ဗျာအမှန်ကတော့ပိဏပတ်စွန်းပါနော်ပိဏပါတာဆိုတဲ့စကားလုံးကိုအရက်ထဲမှာအလွယ်တကူခေါ်ဝေါ်ရာကနေပြီးတော့စကားလုံးရွေလျားပြီးတော့တိန်တပတ်စွန်းဆိုပြီးတော့မာယွန်းခေါ်ဆိုနေကြတာလည်းဖြစ်ပါတယ်ရှေးလူကြီးတွေရဲ့ဆိုရိုးစကားလေးတစ်ခုကလည်းရှိနေခဲ့ပါတယ်ဖះမှာစိန်ကျောင်းမှာတိန်တင်ကန်းမှာကထိန်စွန်းမှာဘိန်းဆိုပြီးတော့အဲ့ဒီစကားလေးကိုကျွန်တော်တို့ဗုဒ္ဓဘာသာဝင်တော်တော်များများကြားဘူးကြမှာပါဆိုလိုတာကဖះမှာဆိုရင်စိန်ဘူးတော်ကအမျက်ဆုံးကျောင်းဆောက်လှူတဲ့အခါမှာတိန်ကျောင်းကအမျက်ဆုံးတင်ကန်းလှူတဲ့အခါမှာလဲကထိန်တင်ကန်းကအမျက်ဆုံးဖြစ်တယ်လို့စွန်းလှူတဲ့အခါမှာတော့ဘိန်းလို့ခေါ်တဲ့ပိဏပတ်စွန်းကအမျက်ဆုံးပါဆိုပြီးတော့ဆိုလိုတာပါလူတွေကအဲ့ဒီစကားပုံတွေကတိန်နဲ့ပိန်ကိုရောထွေးပြီးတော့တပိတ်ထဲလောင်းရတာကိုအစွဲပြုပြီးတော့တိန်တပတ်စွန်းဆိုပြီးတော့ခေါ်ဝေါ်လိုက်ကြတာပါပဲခင်ဗျာတကယ်တော့အဲ့ဒီပိဏပတ်စွန်းဆိုတာကနတ်တိုင်းလူလူကိုယ့်ရဲ့အင်ရှိကိုတပိတ်ပိုက်ပြီးတော့စွန်းကန်ကြော့လာတဲ့တန်ဃာတော်တွေရဲ့တပိတ်ထဲကိုလောင်းလူလိုက်တဲ့စွန်းကိုပဲခေါ်တာပါဘာကြောင့်မို့လို့အဲ့ဒီစွန်လောင်းလူရတာကအမျက်ဆုံးဖြစ်နေရတာလဲဆိုတဲ့အကြောင်းရင်းတွေကလည်းရှိနေခဲ့ပါတယ်ပထမတစ်ချက်ကတော့နေ့စဉ်ဇက်တိုက်ကုသိုလ်ရနေတာပါပဲမနက်တိုင်းအရှိကြွလာတဲ့တန်ဃာတော်တွေကိုစွန်းလောင်းလိုက်ယုံနဲ့တစ်နှစ်မှာ365ရက်လုံးနေ့စဉ်နေတိုင်းလူပဲကုသိုလ်တွေကဒူးပွားနေခဲ့တာဖြစ်ပါတယ်ဒုတိယတစ်ချက်ကတော့စေတနာ3တန်ပြည့်စုံလွယ်ခြင်းပါပဲမနက်ဖြန်စွန်းလောင်းဖို့ဒီနေ့ကလေးကစံလေးစေဟင်းလေးဖယ်ထားတဲ့အချိန်မှာမလှူမီမှာဝမ်းမြောက်ခဲ့တဲ့ပုပ္ပစေတနာမနက်ခင်းမှာကိုယ်တိုင်ကိုကြတပိတ်ထဲကိုလောင်းထက်နေချိန်မှာဖြစ်ပေါ်လာတဲ့အဲ့ဒီလှူနေစေအချိန်မှာဖြစ်လာတဲ့ဝမ်းမြောက်တဲ့မွန်ဆစေတနာလောင်းလှူပြီးသွားတဲ့အခါမှာတော့ဒီနေ့တော့ငါဝတ္တရားကြည်ပြီငါကုသိုလ်ရပြီဆိုပြီးလှူပြီးတဲ့နောက်မှာအဲ့ဒီစေတနာ3တန်စလုံးနေ့စဉ်ရှင်သန်နေခဲ့လို့ပါပဲတတိယတစ်ချက်ကတော့တ
တန်ခိကဒါနာဆိုတဲ့အထမြောက်ခြင်းပဲဖြစ်ပါတယ်။ရှိကြော်လာတဲ့တန်ဃာတော်ကဘယ်ကြောင့်ကလဲဘဒုလဲဘယ်ကူတော်လဲဆိုတာကိုအဲ့ဒီလိုမျိုးရွေးချယ်နေတာမျိုးမဟုတ်ဘဲနဲ့မြတ်စွာဘုရားရှင်အမှုရှိတဲ့တန်ဃာတော်အရှင်သူမြတ်တွေကိုရည်မှန်းပြီးတော့လှူဒန်းပါတယ်ဆိုတဲ့စိတ်ထားလေးနဲ့အဲ့ဒီလိုမျိုးလောင်းလှူလိုက်တာကပုဂ္ဂိုလ်ဆွဲမပါတဲ့တန်ခိကဒါနအထမြောက်သွားခဲ့တာပါအဲ့ဒီတန်ခိကဒါနဆိုတဲ့ဆုံးကမြတ်စွာဘုရားရှင်ကိုတော်တိုင်ကိုမှပုဂ္ဂိုလ်ဆွဲနဲ့လှူဒန်းရတာထက်တောင်အကျိုးပိုကြီးမားတယ်ဆိုပြီးတော့ဘုရားရှင်ကိုယ်တိုင်ကဟောကြားတော်မူခဲ့ပါတယ်ဆိုလိုတာကငါဘုရားကိုပုဂ္ဂိုလ်ရေးရလှူတာထက်တန်ဃာတော်တွေကိုလှူရင်ပို့ပြီးတော့အကျိုးရှိတယ်ဆိုပြီးတော့မြတ်စွာဘုရားရှင်ကိုယ်တိုင်ဆုံးမတုံသင်ခဲ့တာပါဒါကြောင့်မို့လို့ကျွန်တော်တို့တရားဓမ္မတွေအနေနဲ့ကိုယ့်ရဲ့အိမ်ရှိကိုအရောက်ကြွလာတဲ့လေယာမြေကောင်းတစ်ဖွဲအဲ့ဒီတန်ဃာတော်တွေကိုမနက်ခင်းတိုင်းမှာစေတနာဖြူဖြူစိတ်ကြည်ကြည်နဲ့ဇွန်လောင်းလှူဖို့ကျွန်တော်အလွန်ကိုပဲတိုက်တွန်းခြင်းပါတယ်ခင်ဗျာဟင်ကွက်တွေဘလောက်ပဲများပြားနေပါစေကိုယ့်ရဲ့စိတ်မှာမာနတွေလောဘတွေကန့်ညှိနေမယ်ဆိုရင်အမျက်ဆုံးမဖြစ်နိုင်ပါဘူးစေတနာတန်တန်နဲ့ယူသေးစွာလှူဒန်းတဲ့စွန်တလုံးဟင်းတစုံကသာဗုဒ္ဓဘာသာမှာအကျိုးကြီးမှဆုံးဆိုတဲ့အမျက်ဆုံးဖြစ်သွားပြီးဆိုတာနဲ့အဲ့ဒါမျိုးကိုအမှတ်ရစေခြင်းပါတယ်ခင်ဗျာဒီနေရာမှာကျွန်တော်အထူးတလဲထပ်လောင်းပြောခြင်းတဲ့အချက်ကလေးတစ်ခုကလည်းရှိနေခဲ့ပါတယ်အဲ့ဒါကတော့ဒီနေ့ခေတ်ကျွန်တော်တို့လူအတိုင်းဝိုင်းမှာတွေ့လာရတဲ့အလှူဒါနနဲ့ပတ်သက်တဲ့အမြင်လေးတွေပါပဲဒီဘက်ခေတ်မှာတချို့ကအလှူလုပ်မယ်ဆိုရင်ငွေကြေးတွေတိမ်ပေါင်းများစွာအကုန်ကြခံပြီးမန္တကြီးတွေစောက်အကျွေးအမွေးတွေအကြီးအကျယ်လုပ်အဲ့ဒီလိုမျိုးလုပ်မှလူတွေအများကြီးသိမှအလှူကြီးမြောက်တယ်ကုသိုလ်အများကြီးရတယ်ဆိုပြီးတော့ထင်တတ်ကြပါတယ်တကယ်တော့ကုသိုလ်ဆိုတာကငွေကြေးပမာဏအနည်းအများပေါ်မှာမူတည်တာလုံးဝမဟုတ်ပါဘူးစေတနာအနည်းအများပေါ်မှာလာမူတည်ပြီးတော့ကိုကငွေသိန်းရာချီမလှူနိုင်ဘူးဆိုရင်တောင်မှစိတ်တကြစရာမလိုပါဘူးအဲ့ဒီအာယုံတက်ချိန်မနက်ခင်းလေးမှာတန်ဃာတော်တွေတန်းစီပြီးတော့ကိုယ့်ရဲ့လမ်းထဲကိုယ့်ရဲ့အိမ်ရှိကိုအရောက်ကြွချီလာတယ်ဆိုတာကိုကကျွန်တော်တို့တန်တရားအတွက်ကုသိုလ်စိုက်ပျိုးဖို့အတွက်မဟာအခွင့်အရေးကြီးတစ်ခုအိမ်တန်ရာရောက်ကိုကိုယ့်အိမ်ရှိကိုအရောက်လာခဲ့တာပါပဲစံတစ်ခွက်ထမင်းတစ်ခွက်ဟင်းတစ်စုံအဲ့ဒီလိုမျိုးလောင်းလှူလိုက်ယုံနဲ့ကိုယ့်ရဲ့အိမ်ရှိမှာတင်တန်ခိကဒါနအလှူကြီးပြီးမြောက်သွားနိုင်တယ်ဆိုတာကိုတက္ကရာမတွေအနေနဲ့အထူးကိုပဲတတိပြုပြီးတော့ဝမ်းမြောက်တင်လာပါတယ်တစ်ဖက်ကကြည့်ရင်လဲဒီနေ့ခေတ်တချို့သောကျောင်းတိုင်ဆရာတော်ကြီးတွေရဟန်းတော်တွေအနေနဲ့ကျောင်းမှာပဲသတင်းသုံးပြီးတော့စွန့်ကံမထွက်ကြတာမျိုးလေးတွေလည်းရှိလာခဲ့ပါတယ်ကျမ်းမာရေးအခြေအနေကြောင့်တော့၎င်းစာချစာသင်သာသနာတာဝန်တွေအလွန်ကိုများပြားနေလို့တော့၎င်းအဲ့ဒီလိုမျိုးမထွက်နိုင်တာကိုဖယ်ထားခဲ့မယ်ဆိုရင်ငါကကျောင်းတိုင်ဆရာတော်ပဲငါကဝါတော်ကြီးပြီငါမှစွန့်စားဖို့အလူရှင်တွေကပေါ်နေတာပဲဆိုတဲ့အဲ့ဒီလိုမာနာမျိုးတွေတာယာမှုမျိုးတွေကိုကျွန်တော်တို့ယဟန်တန်ဃာတော်တွေစီမှာလုံးဝကိုမထားသင့်ပါဘူးခင်ဗျာဘာဖြစ်လို့လဲဆိုတော့စောကကျွန်တော်တို့ပြောခဲ့သလိုတပညုဒဘုရားရှင်ကိုတော်တိုင်တော်မှတပိတ်ပိုက်ပြီးတော့လမ်းမပေါ်မှာစွန့်ကန်ကြော့ခဲ့တာပဲမဟုတ်လားစွန့်ကန်ထွက်ခြင်းကယဟန်တို့ရဲ့ငါဆိုတဲ့မာနကိုပယ်တတ်တဲ့အကောင်းဆုံးဝိနည်းကျင့်စဉ်တစ်ခုဖြစ်တယ်လို့အချိန်မရလို့ကြောင်းကံဖျားမသွားနိုင်တဲ့လမ်းတွေကဆင်းရဲချမ်းသာမရွေးတကာမတွေအတွက်အိမ်ရှိအရောက်ကုသိုလ်လာပေးတဲ့မေတ္တာခရီးစဉ်လည်းဖြစ်ပါတယ်ဒါကြောင့်မို့လို့ကျောင်းတိုင်ဆရာတော်ဖြစ်စေတမန်ယဟန်ပဲဖြစ်စေဆုံးကန်ကြွခြင်းဆိုတဲ့မုံမြတ်တဲ့ဘုရားရှင်ရဲ့အစဉ်အလာကိုမပြောက်ပြတ်အောင်လို့ဆက်လက်ထိန်းသိမ်းလာပါတယ်အချို့အားဖြင့်ပြောရမယ်ဆိုရင်ယဟန်တန်ဃာတော်တွေဘက်ကလည်းငါဆိုတဲ့မာနကိုချတကာမတွေရဲ့အပေါ်မှာမေတ္တာရှေ့ထားပြီးဆုံးကန်ကြွခြင်းအစဉ်အလာကိုထိန်းသိမ်းကြဖို့လိုအပ်တယ်လို့တကာမတွေဘက်ကလည်းကိုယ့်ရဲ့အိမ်ရှိကိုကြွလာတဲ့မဟာအခွင့်အရေးကြီးကိုလက်လွတ်မခံဘဲနဲ့ပတ်စံသိန်းချီမကုန်ပေမဲ့စေတနာအပြည့်နဲ့စွန့်တလုံးဟင်းတစ်ခွက်ကိုနေ့စဉ်ကုသိုလ်ယူပြီးတော့လောင်းလှူကြဖို့ယဟန်နဲ့တကာနှစ်ဦးနှစ်ဖက်အကျိုးရှိစေရန်တိုက်တွန်းနှိုးဆော်ရင်းနဲ့ကျွန်တော်ရဲ့ဒီတနေ့တင်ဆက်မှုလေးကိုဒီနေရာမှာပဲညီကုန်းချုပ်လိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေခင်ဗျာစွမ်းတော်